video လေးကိုကျွန်တော်တို့ဒီမှာအင်္ဂလိပ်တက်တယ်လို့ရှိရင်ဒီမြန်မာတိုက်တယ်ဘယ်လိုထုတ်ရမလဲဆိုတာကိုပြပေးသွားမှာဖြစ်ပါတယ်ဒီမှာသူကသူဆိုရင်အတန်းပဲပါတယ်ပေါ့နော်အတန်းလေးနဲ့ချက်ကြည့်လိုက်မယ် Okay Success and productivity ဒါဆိုအတန်းပဲပါတယ်နော် Okay အဲ့ဒါကျွန်တော်တို့ပဲသွားမလဲဆိုလို့ရှိရင်သူက AI နဲ့ generate ပဲလုပ်လိုက်ရမှာအရင်လွယ်တယ်ပေါ့နော် Okay ဒီမှာ test ရှင်းဒီမှာ auto caption ဆိုတာလေးရှိရနော်အဲ့ဒါနှိပ်လိုက်မယ်ဒီမီဒီမှာ speed language ကကျွန်တော်တို့ဒီမှာအင်္ဂလိပ်လိုပြောထားတယ်ဆိုတော့ဒီအင်္ဂလိပ်လိုပဲထည့်လိုက်မယ်နော်ပြီးလို့ရှိရင်ဒီကောင်ကထည့်လိုက်ရတယ်ဒီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ကအင်္ဂလိပ်လိုလုပ်မှာဆိုတော့ generate လေးလုပ်လိုက်မယ်နော် generate လုပ်တဲ့ချိန်မှာနည်းနည်းတော့စောင့်ရမယ်โอเคအဲ့ဒါလေးနဲ့လေးဆိုကြည့်လိုက်မယ်အဲ့ဒါကျွန်တော်တို့မှာဒီကောင်အပေါ်လန်းကဟိုကျောင်းကဒါရေးစာတန်းတွေထိုးထားပါနော်အဲ့ဒါကျွန်တော်ဖွင့်ကြည့်လိုက်မယ် Full morning routine can set the tone for success and productivity. Many successful individuals swear by the practice of rising early and starting their day with purpose. Okay အဲ့ဆိုလို့ရှိရင်အဲ့လေးပဲဒီကောင်လေးတွေကိုကျွန်တော်တို့အခုကအသိမမြင်အောင်ဆိုတော့ပြင်လိုက်မယ်ဒီအပေါ်ဆုံးကကောင်လေးချက်ကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့မှာ test ဆိုတာလေးနှိပ်လိုက်မယ်နော်သွားပြီးလို့ရှိရင်ဒီမှာ Brian on လေးနှိပ်ပြီးတော့ဒီကောင်ကိုဒီ font ကိုကျွန်တော်ချိန်မယ်ပေါ့နော်ဒီ font size ကသူနည်းနည်းလေးကြီးမယ်ဆိုလို့ရှိရင်ဒါဆိုနည်းနည်းလေးကြီးလာပြီเนาะကျွန်တော်6လောက်ဆိုရင်အဆင်ပြေတယ်ထင်တယ် okay 6လောက်ထားမယ်ပြီးလို့ရှိရင်ဒီမှာ color ပြအောင်ကျွန်တော်အဲ့ဒါမရွေးဘဲနဲ့ကျွန်တော်ရွေးနေကြတော့အဝါရောင်လေးဒီကောင်းဆုံးတော့အဆင်ပြေတယ်เนาะအကုန်လည်းမြင်ရတယ်ဒီကိုကြိုက်တဲ့အရာကိုထားလို့ရတယ်ဒါဆိုရင်ဒီတန်းနဲ့ကျွန်တော်ဒါလေးကိုထားမယ် okay အဲ့ဆိုလို့ရှိရင်ကျွန်တော် font size လေးနဲ့ကြည့်လိုက်အောင် okay ဒါဆိုရင်အဆင်ပြေတယ်Brian on နေတဲ့အတွက်အဆင်ပြေတယ်ကိုကြိုက်တဲ့ font size တွေဒီမှာအကုန်ပြောင်းလို့ရတယ်ပေါ့နော်ဒီလိုချင်တဲ့ font size တွေပြောင်းလို့ရတယ် A morning routine not only helps Okay အဲ့ဆိုလို့ရှိရင်ဒါကအင်္ဂလိပ်လိုထိုးတာပေါ့နော်ကျွန်တော်မြန်မာလိုထိုးကြည့်အောင်ဒါလေးနှိပ်ပြီးတော့ကျွန်တော်တို့ဒီက speaker အင်္ဂလိပ်လိုပဲပေါ့နော်ဒါမြန်မာလိုထိုးမှဆိုဒီကောင်းလေးနှိပ်ပြီးတော့ဒီအောင်မှာမြန်မာရေးကြည့်လိုက်မယ်နော်ဟိုကတော့မြန်မာနဲ့ထိုးလို့ရှိရင်စာလုံးပေါင်းတွေကတော့အရင်မမှန်ဘူးကိုကလိုက်ပြီးပြင်ပြရတယ်ပေါ့နော်လိုက်ပြီးပြင်ပြမှရတာပေါ့နော် generate လုပ်လိုက်မယ်အဲ့တော့စိတ်ရှိရှိလေးနဲ့လိုက်ပြီးတော့ပြင်ပြမှအဆင်ပြေတယ်ပေါ့နော်မြန်မာလို့ဆိုလို့ရှိရင် Okay အဲ့ဆိုလို့ရှိရင်ကြည့်လိုက်မယ်မြန်မာလို့ရှိပြီနော် Okay အဲ့ဆိုဒီအင်္ဂလိပ်ထိုးတဲ့ဟာလေးကျွန်တော်မျက်စိလုံးနှိပ်ပြီးတော့ခါကြည့်လိုက်မယ်နော်အဲ့ဆိုလို့ရှိရင်ဒီမြန်မာလို့အတွက်ဆိုရင်ကျွန်တော်တို့ test ကိုသွားမယ်တဲ့ကိုသွားပြီးလို့ရှိရင်ဒီမှာ system ထားပြီးတော့နည်းနည်းကြည့်လိုက်မယ်ရှင်းလား Okay ဒီကောင်လည်းပဲသူဒီမှာရေးပြီးသားတူပဲဒီအဝါရောင်လေးထားမယ်ထားပြီးတော့ play ကြည့်လိုက်မယ်နော် Okay Full morning routine can set the tone for success and productivity. Many successful individuals swear by the practice of rising early and starting their day. စာလုံးတွေကတော့ဒီမှာအချို့ဟာတွေကမှန်မှန်ပေါ့နော်ဒီမြန်မာလို့ဆိုအဲ့ဒါဆိုဘာမှပြင်ရမယ်ကျွန်တော်ဒီမှာလိုက်ပြီးတော့တစ်ခုချင်းလိုက်ပြင်လို့ရတယ်နော်ဒီမှာကိုလိုက်ပြီးပြင်ရမယ်ဒီမှာကို adjust လုပ်လို့ရတယ်ပေါ့နော်ဒီမှာလိုက်ပြီးတော့ပြင်ရမယ်ဒီမှာလည်းပဲလိုက်ပြီးတော့ပြင်လို့ရတယ်ပေါ့ဘယ်ကောင်ကစင်မပြေဘူးလဲဆိုတော့ဒီမှာလိုက်ပြီးတော့ပြင်လို့ရတယ်နော် Okay ပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလိုစာရိုက်တာပြင်နေလူတွေတစ်ဖက်auto စာရန်လေးထိုးပြီးသွားဖြစ်ပါရပါတော့ဒီကောင်းလေးလိုက်ပြင်တာကတော့ဒီစာရန်ထိုးရတဲ့စာလို့ရှိရင်တော့နည်းနည်းလေးပို့ပြီးတော့ညံမယ်တော့ထင်တာပေါ့နော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြတာပါနော်